အားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဖို့အကြောင်းအရာများစွာကိုတင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကမ္ဘာတော်ဆုံးသိပ္ပံပညာရှင်ကြီးရဲ့ဘာသာရေးပေါ်အမြင်ဘယ်ဘာသာဟာသိပ္ပံနည်းကြအမှန်ဆုံးလဲဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမတင်ဆက်ဘူးကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပေးကြဖို့တောင်းဆိုပါတယ်ခင်ဗျာဒီလူကတော့ကမ္ဘာအတော်ဆုံးသိပ္ပံပညာရှင်ကြီးလို့သတ်မှတ်ခံထားရတဲ့စတီဗင်ဟော့ကင်းဖြစ်ပါတယ်။ကိုယ်လည်းမတန်ဆွမ်းဒေါက်ခီတာဘွားကနေဘာကြောင့်ကမ္ဘာအတော်ဆုံးသိပ္ပံပညာရှင်ကြီးဖြစ်လာရတာလဲ။သူဘယ်လိုတွေစူးစမ်းခဲ့ရလဲ။21ရာစုရဲ့အတော်ဆုံးသိပ္ပံပညာရှင်ကြီးလို့အဓိကသတ်မှတ်ခံရတဲ့အကြောင်းရင်းတွေကဘာတွေလဲ။ဒါတွေကိုဒီဗီဒီယိုမှာရှင်းပြထားလို့မကြည့်ရသေးရင်ဝင်ကြည့်နိုင်ပါတယ်။အောက်က description မှာလည်း link ချပေးထားပါတယ်။ဒီနေ့မှာတော့စတီဗင်ဟော့ကင်းရဲ့ဘာသာရေးပေါ်အမြင်နဲ့ဘယ်ဘာသာကသိပ္ပံနည်းကြအမှန်ဆုံးဖြစ်မလဲ။ဘုရားသခင်ဆိုတာတကယ်ရှိသလား။စัจ java ကြီးဘယ်လိုစတင်ဖြစ်ပေါ်လာသလဲ။ကမ္ဘာမြေကြီးအပါဝင်စัจ java ကြီးကဖန်ဆင်းခံထားရတာလား။ဒါတွေရဲ့သိပ္ပံနည်းကြအဖြစ်တွေကိုကျွန်တော်နဲ့အတူလေ့လာကြည့်လိုက်ကြအောင်မ။အရင်ဆုံးကမ္ဘာပေါ်မှာရှိတဲ့ဘာသာကြီးတွေအကြောင်းကိုလေ့လာကြည့်လိုက်ကြအောင်မ။ကမ္ဘာပေါ်မှာခရစ်ယာန်အစ္စလမ်ဟိန္ဒူဗုဒ္ဓဘာသာဆိုပြီးတော့အဓိကဘာသာကြီး၄ခုရှိပါတယ်။အဲ့ဒီအထက်မှာခရစ်ယာန်ကထာဝရဘုရားသခင်ကိုကိုးကွယ်ပါတယ်။အစ္စလာမ်ကအလ္လာဟ်ဟိန္ဒူကမဟာဗျမတို့ကိုအဓိကကိုးကွယ်ကြပါတယ်။သူတို့အားလုံးအားဖန်ဆင်းရှင်ထာဝရဘုရားသခင်ဖြစ်ကြတယ်ဆိုတာပထမအချက်အနေနဲ့သိထားဖို့လိုပါမယ်။ဗုဒ္ဓဘာသာမှာတော့နှစ်ပိုင်းကွဲနေပါတယ်။ပထမကတော့ကမ္ဘာပေါ်မှာလူကိုးကွယ်မှုအများဆုံးဖြစ်တဲ့မဟာယာနဖြစ်ပါတယ်။သူ့မှာတော့မြတ်စွာဘုရားရှင်ဟာကောင်းကင်ဘုံမှာအမြဲရှိနေတယ်လို့ပြောပါတယ်။နောက်တစ်ခုကတော့ထေရဝါဒပါ။သူ့မှာတော့မြတ်စွာဘုရားဟာပြိဋိဘံဆန်းသွားပြီးမရှိတော့ဘူးလို့ဆိုလိုခြင်းဖြစ်ပါတယ်။ဒါရီဟာကမ္ဘာပေါ်မှာရှိတဲ့အားလုံးတိကျမြင်သားဖြစ်တဲ့အကြောင်းအရာတွေမို့အသေးစိတ်ရှင်းမပြတော့ပါဘူး။ဒီအကြောင်းအရာတွေဟာခေတ်သစ်သိပ္ပံပညာနဲ့ဘယ်လိုပတ်သက်နေသလဲ။ဒါဟာအယံမဲစိတ်ဝင်စားဖို့ကောင်းပါလေ။စတီဗင်ဟော့ကင်းရဲ့ဘာသာရေးပေါ်ယုံကြည်ချက်တွေကိုမပြောမီသူအပါဝင်ကမ္ဘာအတော်ဆုံးသိပ္ပံပညာရှင်ကြီးများတက်တည်ပြခဲ့တဲ့စัจ java လာကြီးဘယ်လိုဖြစ်ပေါ်လာသလဲ။ဘယ်လိုအဆုံးသက်သွားမလဲ။ဒါရီကိုအရင်တည်ထားဖို့အတွက်ကျွန်တော်နဲ့အတူလေ့လာကြည့်ရကြအောင်ပါ။အရာအလုံးရဲ့အစအချိန်ကြီးရဲ့အစစကြောင်လာကြီးတစ်ခုလုံးရဲ့အစဆိုတာဟာဘာမှမရှိတဲ့စုံမှန်လေးတစ်ခုမှအစမတန်များပြားတဲ့အပူချိန်နဲ့ဖိအားတွေကြောင့်လွန်ခဲ့တဲ့နှစ်သန်းပေါင်း73ဘီလီယံလောက်ကဘစ်ဘန်လို့ခေါ်တဲ့မဟာဗဝဲမှုကြီးဖြစ်ပေါ်ခဲ့ပါတယ်။အဲဒီကနေတဆင့်အချိန်စကြောင်လာကျယ်ရီဂျူရီဖြစ်ပေါ်လာခြင်းဖြစ်ပါတယ်။ပူပြီးနားလည်အောင်ရှင်းပြရမယ်ဆိုရင်စကြောင်လာဆဆခြင်းမှာအပူချိန်ဟာအရန်ကိုမြင်မာတဲ့အတွက်ကျယ်ရီဂလက်ဆီတွေကိုဖွဲ့စည်းထားတဲ့အတန်နဲ့မော်လကျူတွေတောင်မရှိသေးပါဘူး။ဒါပေမဲ့ Big Bang ပေါက်ကွဲမှုကြီးဖြစ်ပြီးစัจ java လာဟာအရင်ကပြန်ကားသွားပြီးအပူချိန်ကျဆင်းသွားတဲ့အတွက် Hydrogen အတန်တွေဖြစ်ပေါ်လာပြီးအဲဒီကနေတဆင့် Jerry ဂျိုးတွေဖြစ်ပေါ်လာခြင်းဖြစ်ပါတယ်။ဒါကတော့စัจ java လာစတင်ဖြစ်ပေါ်လာကုန်ဖြစ်ပြီးစัจ java လာဘယ်လိုအဆုံးသက်သွားမလဲကိုကျွန်တော်နဲ့အတူလေ့လာကြည့်လိုက်ကြအောင်ပါ။စัจ java လာကြီးက Big Bang ပေါက်ကွဲမှုဖြစ်ပြီးအဆက်မပြတ်ပြန်ကားနေပါတယ်။အခုဒီလည်းပြန်ကားနေတော့မှာပဲ။ဒါပေမဲ့လည်းအချိန်တစ်ခုရောက်သွားရင်ပြန်ကြုံသွားမယ်လို့သိပ္ပံပညာရှင်တွေကခန့်မှန်းထားပါတယ်။ဥပမာနားလည်အောင်ပြောရရင်ဘူစီပေါင်းတစ်ခုကိုလေပုတ်လိုက်ပြီးကြီးလာသလိုစัจ java လာကြီးအားကြီးလာနေပြီးတော့ဘူစီပေါင်းလျော့သွားရင်တေးသွားသလိုမျိုးစัจ java လာကြီးအားလည်းပြန်ကြုံသွားပါမယ်။ပြန်ကြုံသွားရင်ဘာတွေဆက်ဖြစ်မလဲဆိုတော့ဂလက်ဆီတွေဟာတစ်ခုနဲ့တစ်ခုတိုက်မိပြီးဘလက်ဟိုးအကြီးကြီးတွေဖြစ်ပေါ်လာပါမယ်။ဒီနေရာမှာဘလက်ဟိုးဆိုတာဘာလဲဆိုတာကိုကျွန်တော်ထပ်ပြီးရှင်းပြပေးပါမယ်။ဘလက်ဟိုးဆိုတာတိတ်သီးစာအလွန်များပြီးဆွေငယ်အလိုကြီးမလာကြောင့်စัจ java လာတဲ့ကအမြန်ဆုံးလို့ဆိုတဲ့အလင်းတောင်ပြန်မထွက်နိုင်ပါဘူးစัจ java လာကြီးတဲ့မှာကျွန်တော်တို့နေထိုင်တဲ့ Mickey Way Galaxy လိုမျိုးမရေမတွက်နိုင်တဲ့ Galaxy တွေအများကြီးရှိပါတယ်သူတို့ဟာအချင်းချင်းတိုက်နေပြီး Black Hole တွေဖြစ်လာမယ် Black Hole တွေအချင်းချင်းပေါင်းစည်းသွားပြီးနောက်ဆုံးမှာ Black Hole အကြီးကြီးဖြစ်ပေါ်လာပါမယ်အလင်းတောင်ပြန်မထွက်နိုင်တဲ့အဲ့ဒီ Black Hole တွေက Hawking Radiation လို့ခေါ်တဲ့အပူဖြားထွက်ခြင်းဖြစ်နိုင်ပါတယ်ဒါကြောင့် Black Hole အကြီးကြီးတွေလောင်ကျွမ်းပြီးအပူဖြားထွက်တာကဒီတဖြည်းဖြည်းသေးလာပြီးနောက်ဆုံးပျောက်ကွယ်သွားမှာပါခေဒါဆိုလို့ရှိရင်အရန်ကိုစိတ်ဝင်စားဖို့ကောင်းတဲ့အပိုင်းကိုရောက်ရှိလာပါပြီစัจ java ကြီးကဘာမှမရှိတဲ့နေရာကနေစတင်လာတယ်နောက်ဆုံးဘာမှမရှိပဲပျောက်ကွယ်သွားတယ်ဟော့ကင်းရဲ့ဘာသာရေးပေါ်အမြင်ကိုကြည့်လိုက်ကြအောင်ပါ2010ခုနှစ်သူထုတ်ဝေခဲ့တဲ့စာအုပ်ထဲမှာသူကပုဂ္ဂလဘုရားသခင်ကိုအယုံကြည်မရှိလို့အတီးလင်းပြောကြားခဲ့ပါတယ်မြေလူဆွေရခဲ့သူတို့ဥပရိသတခုရှိသောကြောင့်စัจ java လာသည်၎င်းကိုနိုင်ကပင်ဗလာနှစ်ထီမှဖန်ဆင်းနိုင်စေရှိတယ်လို့လည်းပြောခဲ့ပါသေးတယ်။စัจ java လာကြီးကိုသိပ္ပံဥပရိသများကလွှမ်းမိုးနေကြောင်းသူယုံကြည်ခဲ့ပါတယ်။ဒုဥပရိသများကိုဘုရားသခင်ကထုတ်ပြန်ခဲ့တာလည်းဖြစ်နိုင်ပါတယ်။သို့သောဘုရားသခင်ကိုယ်တိုင်ထိုဥပရိသများကိုကြောက်ဝံမချိုးဖောက်ပေးလို့
ပြောခဲ့ပါတယ်။အဘေါ်ကပြောခဲ့သလိုစစ်ကြောလာဆိုတာဗလာနဲ့ထိမှဖြစ်လာတယ်။နောက်ထာဝရမတည်မြဲနေဘူး။ကျဲလေးကျိုးလေးဂလက်ဆီတွေအားလုံးပျက်စီးသွားပြီးဗလာနဲ့ထိဖြစ်သွားမှဖြစ်ပါတယ်။ဒါဟာမြစ်စော်ပြားဟောကြားခဲ့တဲ့အနိစ္စဒုက္ခအနတ္တဆိုတဲ့ဘယ်ရောက်မှမမြဲဘူးဆိုတာနဲ့ထက်တူကျနေတာတွေ့ရပါတယ်။ထာဝရဆိုတာလုံးဝမရှိပါဘူး။ဘယ်အားလုံးကဖြစ်တည်ပြက်နေတာဖြစ်ပါတယ်။ဒီချက်တွေကြောင့်ပဲဗုဒ္ဓဘာသာဟာအမှန်ဆုံးလို့ယူဆနိုင်ပေမဲ့အခြားဘာသာတွေကိုလည်းအပြစ်ပြောလို့မရပါဘူး။ဘာသာရေးအားလုံးကမေတ္တာကရုဏာမုဒိတာလို့ခေါ်တဲ့ပြဝေစုရိယ၄ပါးပေါ်မှာအခြေခံထားကြပါတယ်။ဘယ်ဘာသာပဲဖြစ်ဖြစ်ဘာသာရေးကိုဗန်းပြပြီးအဆွေးမရောက်ဖို့လိုတယ်။ဟော်ကီကိုယ်တိုင်တောင်မှဘာသာမဲ့တယောက်ဖြစ်ပေမဲ့လောကကြီးအတွက်တန်ဖိုးမဖြစ်နိုင်တဲ့အသိပညာလူတိုင်းကောင်းမှုတွေကိုမျှဝေခဲ့ပါသေးတယ်။အဆုံးထိတာထောက်ပြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။